ီရောင်စုဘွားတိုင်းရင်းသားမိဘပြည်သူများခင်ဗျာတမတော်ဟာခေတ်ဆက်ဆက်ပြည်သူနဲ့ပတ်သက်လာရင်ပြည်သူသာမိပြည်သူသာအဖဆိုတဲ့ဆောင်ပုဒ်ကိုဦးထိပ်ထားဆောင်ရွက်ခဲ့တဲ့အဖွဲ့အစည်းလည်းဖြစ်ပါတယ်နိုင်ငံတော်ရဲ့အမျိုးသားနိုင်ငံရေးဦးဆောင်မှုခန်းကဏ္ဍကလည်းမဖောက်မပြန်ခိုင်ခိုင်မာမာရပ်တည်နေတဲ့အဖွဲ့အစည်းလည်းဖြစ်ပါတယ်ဒီနောက်ရှိခုနှစ်ဖွဲ့စည်းပုံအခြေခံဥပဒေပါရထားချက်များကိုလေးစားလိုက်နိုင်လည်းရှိတဲ့အဖွဲ့အစည်းတစ်ခုလည်းဖြစ်ပါတယ်တမတော်အနေနဲ့ခေတ်ဆက်ဆက်ကပင်ပြည်သူ့လူလားတောင်းဆိုတဲ့ပါတီစိုဒီမိုကရေစီစနစ်ကိုဆွေးနွေးညှိနှိုင်းခြင်းနည်းလမ်းများဥပဒေလိုထုံးလုံးနည်းများအရဆောင်ရွက်ခြင်းနည်းလမ်းတွေနဲ့နိုင်ငံရေးညီကြည့်မှုများနဲ့တည်ငြိမ်အေးချမ်းစွာအသွင်ကူးပြောင်းပေးခဲ့ကြောင်းကျွန်တော်ဥစွာပြောလိုပါတယ်